ားလုံးပဲမင်္ဂလာပါဒါအခုကျွန်တော် FIFA ရဲ့ဒါ FIFA ရှိမှာပေါ့လေ FIFA စီစဉ်ပေးထားတဲ့နေရာမှာပဲကျွန်တော်နေတာပေါ့လေဒါပေမဲ့ဒီနေရာမှာအခုကျွန်တော်တောက်လျှောက်နေတဲ့တစ်လျှောက်လုံးမှာဒီရောက်ကျွန်တော် review မလုပ်အောင်ကျွန်တော်နေတာအိတ်တာတော့ကျွန်တော်ပြဿနာမရှိဘူးဒီမှာတစ်ခုတည်းသောပြဿနာပေါ့လေ FIFA ကဘယ်နေရာမှာပဲတွားနေနေ Caravan City ပဲဖြစ်ဖြစ်သူတို့တတ်မှတ်ပေးထားတဲ့ဒါ apartment တွေတွားနေရင်ကြုံတွေ့ရမယ့်ပြဿနာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ဒါဘယ်လိုပြောရှန်တာပဲရေရှန်တာပဲရေရှန်တာပဲအဲ့ရေရှန်တာတော့ဒုက္ခရောက်တယ်ဒီမှာဆိုရင်ကြည့်ရေကတောင်းလျှောက်ရှန်တာဘာဖြစ်လို့လဲဆိုတော့ तू ကဒီရေကြမဲ့နေရာကမောက်နေတယ်ဗျာမောက်တော့ရေဒီအားလုံးဟာဒီနေရာမှာဒီနေရာမှာအမြဲတမ်းရှန်တယ်အဲ့ဒါကပြဿနာပေါ့လေအခု toilet ဒီမှာဆိုရင်ရေချိုးဆိုရင်ရေချိုးတဲ့နေရာဆိုရင် तू ကတစ်ခါတုံးပြန် तू ပြန်ဖြတ်မှာဆိုတော့လေကျွန်တော်တို့ body wash ရယ်ဒါပြီးတော့မှ shampoo ပေးထားတယ်ပြီးတာနဲ့ဒီမှာအောက်ကဒီ shower curtain တွေပါအကုန်ရှိတာပေါ့လေဒါပေမဲ့ကျွန်တော်တို့ကဒီ shower curtain ကိုအရင်မြင်တဲ့ခါကျတော့ကျွန်တော်တို့အောက်ချလိုက်တာပေါ့လေအောက်ချလိုက်လို့ရှိရင်ဒီကောင်အောက်မှာဒီဘက်မှာလည်းတူပဲဒီမှာ boiler ရှိတယ်ပြီးတော့မှဒီဘက်မှာအဆုံရှိတာပေါ့လေဒီမှာအကုန်လုံး hand wash တွေပါရှိတယ်ဒါပေမဲ့ပြဿနာပါလေဆိုရေချိုးတဲ့အခါမှာကျွန်တော်ရေချိုးလိုက်တိုင်းမှာဒီ shower curtain ကအောက်ကို cover မလုပ်ထားလို့ရှိရင်ရေတွေအကုန်ကျတယ်ရေကျရင်နောက်ဆုံးအဆုံးသတ်ဘာဖြစ်လဲဆိုဒီမှာရေအကုန်ရှင်းတယ်နောက်တစ်ခုကအိမ်သားကိုကျွန်တော် flash တစ်ခါလုပ်လိုက်တိုင်းမှာဟောရေကအမြဲကျတယ်ဘယ်ဘက်ချမ်းနေအကြည့်ညာဘက်အောက်တောင်းနေရေအမြဲကျတယ်ဘာဖြစ်လဲဆိုကျွန်တော်မနဲ့မနဲ့ကျရင်ကျွန်တော်ဒုက္ခအရင်ရောက်တယ်ဆိုတော့အခုဓာတ်တော့ကျွန်တော်တို့ရှင်းထားလို့ပေါ့လေတချို့ပြီးခဲ့တဲ့အခန်းတော့ဆိုရေတွေကြီးပဲတောက်လျှောက်ပြီးတော့တို့တော်တော်များများကဒီမှာကျတော့ဒီမှာ toilet paper သုံးချင်လို့သုံးမသုံးချင်လို့ရှိရင်ဒါပေးထားတယ်ဒါရေပန်းပေးထားတယ်ဒါပေမဲ့ပြဿနာပါလဲဆိုကျွန်တော်တို့အခုလောလောဆယ်မှာကျွန်တော်ကအဲ့ရေပြဿနာအမြင်နဲ့ရှင်းရရှင်းရတော့ဘာဝယ်ထားလဲဆိုကျွန်တော်ကဒါဝယ်ထားတယ်ရေကိုရရေကိုပြန်ပြန်ပြီးတော့လေချတယ်ဟာဒီချောင်းလေးကဒါကဒီကလူတွေတော့မှသိတယ်ဗျဒါ12ချက်ပေးရတယ်ကာတာဝင်12ချက်ပေးရတယ်အဲ့ဒါနဲ့ဘာလုပ်ရလဲဆိုတော့ဒီမှာအပါကျူအတတတတအဒုက္ခအဲ့ဒုက္ခရှိနေတဲ့အဲ့မှာအဲ့ပေါက်ထည်ဦးရေလောင်းရတော့ဘာလို့ तू ကဒီဘက်ကမြင့်နေလဲအောက်ဘက်ခြမ်းနေတော့ရေအမြင့်နေတာအဲ့ဒါအဲ့ဒီကျွန်တော်နေသမျှ FIFA စီစဉ်ပေးတဲ့နေသမျှနေရာပေါ့လေကာလဘစီစဉ်ပေးခြင်းဖြင့်အကုန်လုံးမှာတော်တော်ဒုက္ခရောက်အဲ့ဒုက္ခကမသိဘူးအစဒီဟာမဝယ်ထားတဲ့အတွက်ကြောင့်တော်တော်ဒုက္ခရောက်တယ်ဗျာတနေ့တနေ့တလားအခုကျတော့ဒါလေးကိုကျွန်တော်12ချက်နဲ့တောင်းပလိုက်သူကလည်းရောင်းတဲ့လူတွေလည်းသိတယ်ဗျာဒါလူတိုင်းလူမှန်းသိအဲ့ဒါအရင်ရောင်းရတယ်ဒီမှာပါတယ်ဗျဒါကျွန်တော်တို့ဆိုဒါဆိုရင်ဒီလိုမျိုးရေချရေတစ်ခါချိုးပြီးတိုင်းဒီဥမာထားပါတော့အခန်းထဲမှာလူနှစ်ယောက်နေတယ်ဆိုရင်ရေတစ်ခါချိုးပြီးတိုင်းတစ်ခါဖြစ်ကျွန်တော်တို့ကအဲ့ဒါကိုဒီထဲမှာဒီရေနဲ့ရေမကြအောင်လို့ပြီးတော့အဓိကတော့ဗျရေဆိုးနေနေလို့ဆိုင်လို့အဆင်မပြေဘူးပြီးတော့ဒီရေချိုးကန်တစ်ချောင်းလုံးကရေဆိုးနေလို့ရှိရင်ဗျာပရိုတိုင်ပတ်တယ်အဲ့ကြောင့်မကျွန်တော်တို့ကဒါလေးကိုကျွန်တော်အငင်းဝယ်ထားတယ်အဲ့ဒါဆက်နေကာတာဆက်နေချက်ကာရာတကြဘလောက်လဲတော့ကျွန်တော်ဒီကာရာဆက်လက်ချက်ရှာအတတိတနေ့ကျွန်တော်တို့ရေချိုးပြီးွားလို့ရှိရင်လောက်ရတဲ့ဒုက္ခပြီးမနဲ့အပြစ်သွားမျိုးလို့ရှိရင်ပြန်လာရင်6နေအောင်လို့လေဒါအမြင်လို့ွားတာဒါ FIFA ကဘာဖလားမှာအမြင်ကျုံွားတာလေဘယ်သူလည်းမှမတူမာကြီးတော့မြင့်နေတာဟုတ်မြင့်နေတာဟုတ်ဒါလေးလိုတယ်ဖလားလာကြည့်တဲ့သူတွေအားလုံးကဒုက္ခပဲအဲ့ဒုက္ခကိုသိလို့လဲရေဈေးရောက်တဲ့ကောင်တွေတော်တော်များများအဲ့ဒါလေးထည့်ရောက်လာတာအဲ့ထည့်ရောင်းတာအဲ့ကြုံရင်းနဲ့ပေါ့လေကျွန်တော်ဟိုတနေ့တည်းပြမယ်ပြမယ်လေဒုက္ခသူတို့ကဘာလို့လဲဆိုတော့ဒီမှာဒီ building တွေကဗျာပြီးပြန်ဖြတ်ပါဖြစ်တဲ့အတွက်ကြောင့်တော့လုံးဝကိုဒီလိုမျိုးလှုပ်ထားတာနောက်တစ်ခုကတော့ဒီမှာထူးကြတာလေဒီနိုင်ငံကမိုးလုံးဝမရွာတော့ဘာဖြစ်လဲဆိုတော့အမိုးလုံးဝမရှိဘူးအမိုးလုံးဝမရှိလားမိုးလုံးဝမရွာတော့ဒီ house ကြီးပင်းเนี่ยအမြဲရှိတယ်သူတို့ကတော့နှစ်ရက်တစ်ခါလောက်တာနှစ်ရက်တစ်ခါတုံးရက်တစ်ခါဒါပေမဲ့ကျွန်တော်တို့ကဒီမှာအမိုးဒီနိုင်ငံမိုးစောင်းရဒီမှာမိုးမရောက်လားမသိဘူးဒါပေမဲ့အမိုးတွေလုံးဝမရှိဘူးအပေါ်အပွင့်မှာကျွန်တော်အမြဲကြုံတွေ့ရဒုက္ခပေါ့လေဒါကျွန်တော်တို့ဒါ microwave ပေးထားတယ်မီးဘူးတိုက်လို့ရတဲ့ stand တစ်ခုရှိတယ်မီးဘူးရှိတယ်ဒါပြီးတော့မှာရင်ွေးကြိုလို့ရတယ်ပြီးရင်ရေကြက်တွေဒါပေးထားတယ်ရေကြက်ထဲမှာတော့ဘလုံးပြေးတတ်တယ်ပေါ့လေကိုစီထည့်ထားကြတာပေါ့လေထည့်ထားကြတယ်ပြီးရင်ပကံနေပလိတ်တွေဓာတ်တွေပါတယ်အကုန်ပြီးထားတာဗောလေဒါကတော့ကျွန်တော်ဝယ်ဖို့ဆိုလေပကံဆေးဖို့ဆိုကျွန်တော်ဝယ်ထားတာအဲ့တော့ရှစ်ချက်ပေးရတယ်ရှစ်ချက်ပေးရဒါကတော့ဒါဘက်မှာလိုင်းရဲ့ဒါလိုအပ်ချက်တွေဗောလေအဓိကတော့ရေကိုအမြဲတမ်းဒါရေချောက်လောက်ရတာဟာတော်တော်ဒုက္ခရောက်တယ်ဒါကတော့ကျွန်တော်ကြုံရင်းနဲ့အမှတ်တရဗောလေဒါအခု
ဒါကမ္ဘာပလာပြိုင်ပွဲပြီးခဲ့နေမှာဒါအတွေ့အကြုံမျှပါဘာအားလုံးကျေးဇူးတင်ပါတယ်